အားလုံးပဲမင်္ဂလာပါရှင်မြန်မာနေဝကနေတင်ဆက်ပေးနေကြဖြစ်တဲ့ပရလောကတရေတစီကဝီဇလန်းများစီစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီခေတ်တင်ဆက်ပေးမှာကတော့စာရေးဆရာဇေယနာရမညရေးသားထားတဲ့အောင်မြတ်တာနဲ့လက်ပြနှုတ်ပွဲဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ကျွန်တော်တို့ကြိုက်ပေါ်လို့ဖျားကနေထွက်လာပြီးနောက်ပိုင်းဘကိုးဘက်ကိုခရီးထွက်ခဲ့ကြပါတယ်ဘကိုးတိုင်းတိုင်းမှာရှိတဲ့ညောင်ငုံဆိုတဲ့ရွာကိုရောက်တော့ညနေဆောင်နေပြီလေကျွန်တော်တို့လည်းရွာဦးဖုန်ကြီးကျောင်းဆရာတော်ကိုဝင်ဖူးရင်း၃ရက်လောက်တဲခုမဲ့ကျောင်းလျှောက်ထားတော့ဆရာတော်ကဒီကားလေးတို့အစဉ်ပြေတဲ့အချိန်ထိလောလောလတ်တဲခုကြပေါ်ဆိုတဲ့စကားလေးပဲပြောပြီးအခန်းထဲကိုပြန်ဝင်သွားပါတယ်ကျွန်တော်လည်းဆရာကိုကြည့်လိုက်တော့ဆရာတော်ကလောကီကိစ္စတွေကိုဝင်မစွတ်ဖက်ဘူးလို့ပဲပြောတယ်ဒါနဲ့ကျွန်တော်တို့လည်းရင်မချိုးပြီးကပြကြီးပြင်းပြီးတဲ့တက်တက်လို့ထမင်းနဲ့ဟင်းကိုစားပြီးတော့ဖုန်ကြီးကျောင်းမင်းမှရှိတဲ့ဇီဒီလေးပေါ်ကိုတက်လာခဲလိုက်တယ်ဇီဒီလေးရဲ့အနောက်ဘက်မှာရံအောင်မြင်းဆိုတဲ့ဇီဒီလေးတစ်စုကိုတွေ့လိုက်ရပါတယ်ဇီဒီကဘယ်လောက်ကလေးကတည်ထားတယ်ဆိုတာမသိပေမဲ့ရှေးတော်တော်ကြတယ်ဆိုတာတော့ခံမှန်းမိတယ်ဘာလို့ဆိုတော့တာသနီကအဆောက်အုံတွေအားလုံးကရှေးဟောင်းလိုက်ရတယ်ဖြစ်နေလို့ပါပဲဒီဆက်ချုံတွေထူထပ်နေတဲ့ဖျားပေါ်တော်ဝင်ကခြောက်ခြားစရာကောင်းနေပါတယ်ဇီရီရဲ့မြောက်ဘက်မှာတော့တီလာရှင်တပားကြောင်းလေးနှလုံးကိုတွေးလိုက်ရပြီးတပားကြောင်းလေးတွေရဲ့အဝမှာဒေါခေမာနန္နာနဲ့ဒေါခေမာစာရာဆိုတဲ့နာမည်လေးတွေထိုးထားကြတယ်တပားကြောင်းဆောင်တွေကလူမနေတာကြားတဲ့အတွက်ခြုံနဲ့ပိတ်ပေါင်းနေရစ်ပတ်နေသလိုပိုးချီအိမ်တွေကလည်းနေရာအနှံ့ရစ်ပတ်နေတာကိုတွေးလိုက်ရတယ်ကျွန်တော်ဇီရီပက်လေကိုလိုက်ကြည့်ပြီးတဲ့ချိန်ဆရာကတော့ဇီရီရဲ့တောင်ဘက်ထောင်မှာဖျားဝှက်ပြူနေပါပြီကျွန်တော်လည်းဆရာနဲ့မလတ်မကမ်းမှနေရာယူပြီးဖျားရှိခိုးတရားထိုင်ခြင်းတွေကိုလုပ်နေလိုက်တယ်အချိန်ဘယ်လောက်ကြာသွားတယ်မသိဘူးတရားဖြုတ်လုပ်ကြည့်လိုက်တော့ဖျားပပက်လေမှာဖျောင်းနိုင်တွေပူဇော်ထားတာကိုတွေ့လိုက်ရတယ်ကျွန်တော်ကတော့တရားထိုင်နေတဲ့အချိန်ရွာတွေကလူတွေလာရောက်ပူဇော်သွားတယ်လို့ထင်တဲ့အတွက်ထွေထွေထူးထူးမစင်းသားပဲဆရာရှိရာဘက်ကိုရှောက်ခဲလိုက်တယ်ဆရာကတရားမဖြုတ်သေးတာကိုတွေ့တော့ဆရာအနားမှာထိုင်ပြီးပဝင်းချင်ကိုကြည့်လိုက်တယ်လာရောက်မှုံပြပြကျင်းနေတဲ့ဖျားရင်ကြီးကိုကြည့်ရတာဝင်ရောက်ပတ်ဖြန်းထားသလိုအေးချမ်းနေတယ်ဆရာကဘယ်ချင်းတရားဖြုတ်မလဲမသိတော့ဖျားရင်ကြီးဘုံကိုပတ်ကြည့်မယ်ဆိုပြီးထွက်လာတဲ့ချိန်ဖျားရင်ကြီးရဲ့အရှိတ်ဘက်ဂျိုရန်နီနားမှာလူငယ်တယောက်စကားထိုင်ပြောနေတာကိုတွေ့လိုက်ရတယ်လာရအောင်မှာထိုင်နေတဲ့လူငယ်ကိုလှမ်းကြည့်လိုက်တော့အလွန်ဆုံးရှိလာ73နဲ့74နှစ်လောက်ပဲရှိသေးတယ်ထူးဆန်းတာကတယောက်တည်းစကားတွေပြောနေတာပဲကျွန်တော်တွေ့တာကတော့တယောက်တည်းရီလိုက်မောလိုက်နဲ့စကားတွေပြောနေတယ်ဒါပေမဲ့သူကတော့ဘေးမှာအဖော်တွေရှိနေတယ်လို့လက်ဟန်ချီဟန်နဲ့အပါတရားပြောနေတာကိုတွေ့တော့နင်းနေတော့ထူးဆန်းသွားတယ်ကျွန်တော်လည်းအဝေးကနေကြည့်နေတဲ့အချိန်တအောင်ကြတော့လူငယ်ကဖုန်ကြီးကျောင်းအနောက်ဘက်ကိုဆင်းသွားတာမြင်လိုက်ရတယ်ကျွန်တော်လည်းဆရာရှိရာပြန်လာတော့ဆရာကအမြတမ်းဝေးနေပြီအမြတမ်းဝေးပြီးတဲ့ချိန်ဆရာကတက်ခိုင်ခုနကလူငယ်လေးတယောက်ကိုတွေ့တယ်မှလားလို့မေးတော့တွေ့တယ်ဆရာဒါပေမဲ့ထူးဆန်းတယ်တယောက်တည်းစကားတွေပြောနေတာပါမန်လူတယောက်နေနေတော့ထူးဆန်းတာပေါ့ကွာခုနကလူငယ်လေးဘေးမှာဘွားချင်းမတူတဲ့သူတွေရှိနေသေးတယ်ဆိုတာကိုသိရင်တော့ထူးဆန်းမှာမဟုတ်ဘူးဘလို့ဘွားချင်းမတူတာလဲဆရာနောက်နေတွေသိလာလိုက်မယ်မင်းကပြန်ဒီကောင်းလေးဖျားပေါ်တက်တဲ့ချိန်အနောက်ကနေလိုက်ပြီးကြည့်ခဲ့အနောက်ကလိုက်တဲ့အခါလေးကွက်အင်းကိုမိရှို့ပြချပြီးတောက်ပြီးမှလိုက်အဲ့ဒါဆိုမင်းသိချင်တဲ့အရာတွေသိရလိမ့်မယ်ကျွန်တော်လည်းနောက်နေရောက်တော့ညာကတွေ့ခဲ့တဲ့လူငယ်လေးကိုလိုက်ရှာကြည့်တယ်ဖုန်ကြီးကျောင်းမှာနေတဲ့ဖုန်ကြီးကျောင်းသားတွေထဲမှာလည်းသူ့ကိုမတွေ့ရအောင်ဒါဆိုညကတွေ့တဲ့ကောင်ကလေးကဒီရွာထဲကပဲဖြစ်လိမ့်မယ်လို့တွေးမိလိုက်တယ်ညနေမှောင်ရီတရောရောက်လာတော့ရွာလမ်းမှာတန်ရှောက်လာတဲ့လူငယ်လေးကိုတွေ့လိုက်တယ်တယောက်တည်းရီလိုက်မိုးလိုက်နဲ့ရှောက်လာပြီးတော့ဖုန်ကြီးကျောင်းအနောက်ဘက်တစ်ခါကနေဖျားပေါ်ကိုတက်သွားတာကိုမြင်လိုက်ရတယ်ကျွန်တော်လည်းလေးခွက်အင်းကိုမိရှို့ပြချပြီးတောက်လိုက်တယ်တောက်ပြီးတော့ဖျားရင်မြင်ပေါ်ကိုတက်လာခဲ့လိုက်တယ်ရှင်မြေမော်ကိုရောက်တော့စကားတန်တဲတဲကိုစတင်ကြားလိုက်ရပြီးယောက်ျားလေးအတန်ပြင်မိန်းကလေးအတန်တွေကိုပါကြားလိုက်ရတယ်
Tane, Pia began it, Dale do agito. Sunday down my tiny day, Dungaligo, Dulayare. Do be my raw, Mimibulinia. Nozea once and knew the miga. Lungali and Yabalago Kainavi. Wano young once and knew the miga. Lungali and Pabalago Kainarago, Dulayare. Don't young tap Joshi and Bobby. Scarlet your knee, Lungaliga. Amaro, not don't yes, so you joke she knew your way. ตาตนาจุปกโกจีเพียงลบไปอมารอรูก็กุตุริอญาจีอย่างเอาลบไปเมลอเปล่าไล่แต่เฉยลาปาปุญญีนี่แหละมิมิปุญญีเอาอย่างนี้น่ะก็โยชิสุตุโลแม่ตัวเราก็ตุ้ยไล่อ่ะเลยโอ้กวยมองลิกะเลยบาโลตาตนาจุอ่ะมาเลยอมารอรูเนี่ยอตุรุเนี่ยมาโกอมารอรูสิมามองลิด้วยต้มมกุ่มเผ่มมกุ่มเนี่ยเย็นน่ะรู้สิว่าเลยมะหอกกูอมารอจอกก็อมารอรูก็อมาอยินนี่โลฉะป่ะเลย เจ้าเย่ยิ้มแย้มจ้ะตาตนาจู่จีน่ะมองเลยเสียงร้องเลยเลยค่ะอมารอรู้ก็กูน่ากันปั้นน่ากันมีเล็กแค่บ่ดีลงเชื่อเสียบุมองเลยเสียงจู่ยอมารอรู้ลามยาเราบุอมารอรู้มองเลยเนี่ยไม่ตุยาเราบุเลยสิชาตัวบีมองเลยน่าหัวกะไรแต่เนี่ยอมารอรู้ปูลองยาเรามาเสียงไม่ดีกว่าแน่เนาะอมารอรู้เนี่ยไปคุณรู้เปล่าเปล่าชื่อชื่อนี่จะยังเอาเลย ไม่เอาอุมาโรอุมาโรรู้ก็เจ้ากูเช็ดเดียวบีเจ้าลูกชิ้นน่ะพาลูกไปมั่งดาเลยไม่เอาคุยไม่จู่ไหนมูทีนี้เราเปลี่ยนหน้าไหมน้องในรีพยายามมาสร้างในเมลูเปลี่ยวบีพยายามสร้างในนี้งานในเส้นนั้นเราก็ดูแลยาเลยเจ้าหน้าเลยเช็ดจังกูสิงก็เสียกูเปลี่ยวเปล่าเราเสียก็ตะไคร้งั้นเราดีกว่าแล้วละกันเลยที่เกิดซาเจ้าไหมดีลุงเอลิกาจะเช่นเช่นมาตาตนาจู่ยันหน้าบ้าพี่มา ตู้กูตาตนาตู้ไหนมึงหารู้กูเนี่ยไหมเสียที่กองเลี้ยงจังว่าเสียงวิชาจะไปเนาะเอ้ที่แทบปุ่นที่ที่กับยาจีสีตัวบีมีหรอเขาเดินมาเองที่กลิ่งก็เงี้ยเลยก็ทุ่งซานาสกัดเจ้าเดชะเฉยเลยก็เจ้าเทศกาลรีบเจ้าบีชินีเด็ดเด้ตู้ไม่จีตู้มาเลยเนี่ยเจ้าหนีเลยหรือว่าพี่เลยเสียเราก็ตู้ไม่มาเลยนะไอ้จ๊อ เสียเราก็ตาตนาบางกูเว้นนะกางซองเมลูไม่นอนมือเลยแต่เบ้าข้าสุยที่กลิ่นตาตนาบางกูยาวไปบ่ท่านเอกบอกยี่ตู้สกัดเปล่าเปล่าหนีเลยตู้มาเลยก็กบยาจีมีมูลังแต่ข้าเว้ยมีมูลเลยก็เอ้ยข้อมีนี่เลยเต็มไปบีกิงอาเสียเราก็ตู้รู้ลาฟูจ่าเลยเอรีตรงกันงั้นเราจะมาเต็มชีเดียบุเลยเป็นสิ่งใครเนี่ยก้าโอ้ใบยามาตัวบีเต็มใจยาเลยเสียเราก็เต็มในทางกูชีเดียจีเนเลย จีบอาพงศ์ยิ่งจำเสียด้วยลูกชิงอะไรไม่ใช่บุเลยบาดูยาด้านนี้กันเลยแล้วเราเล่าสาสุโรงี้ประมาณนั้นอันยาจีไม่แท้ไหนจ้าบุตั้งยามาเสียเราก็เงาขอบีทีนี้เอเดอร์ลาเมเร่พี่อาบ้านหนูอัดเดลเลชาสุโรยาวเรียนเจพี่อาบ้านหนูเลยอะไรเนี่ยจีไรโตไม่มาเนี่ยโตโรชอโตโรลาเลยกว่าจะเป็นหนูยิ่งสุราเช่นนี้สิพงศ์เนี่ยที่เชี่ยจานี่นะแล้วมาแล้วเวทท่าเรนแล้วก็ดีกะ แต่เราเส้นหาที่ยาวเด้แปลงท่าได้เส้นหนึ่งแค่ยาวอ่ะพยายามมีเสียงจากด้านล่างกูท่านี่แล้วกว่างานเลยเสียเราไม่มาท่านจีอย่าบอกตู้เราเสียเราก็แล้วนิ้วเนี่ยเสียมาสีท่าอะไรเด้ตู้กูซีไม่เจอสิบวิวเปล่าตู้กูก็ซีเนี่ยไม่ได้มาเก้ามาทำมีพี่อาวุชิโคเลยปีรอเสียเราก็กระโดดละกระโดดปีรอกระโดดปีรอแต่ยังด้วยตู้กูลูกป้าเจเน่ลูกเปล่าเลยลูกชิ้นนี้กูเลย ดีหัวยาอ่ะข้อละแม่หลงเลยเปล่าเลยเสียเราก็คุ้นอยู่หรอตู้รู้ว่าน้าท่านตุกุท่านดังสุดเลยตู้รู้มาเอาเงินส่งกูเปลี่ยนข้อจีเน่เลยตู้รู้ว่าอย่าเอาเงินพี่อาอย่าสนิทดังมันนี่เลยหรือเปล่าเลยเสียเราก็แกยังแกเชื่อตัวพ่อตาลูกผู้ไปเปล่าเลยใจน้าป้ามันไม่เปล่าหรอตู้รู้เลยเปลี่ยนมาเลยน้ามึงจ้าบุแต่ยังด้วยลูกชิ้นนี้ยาวกูยาวละเลยแต่ยังด้วยนี่ตู้รู้ว่าเจริญนาจีสิจะช่วยอะไรไอ้ลี่เจริญนาจีสิจะคุยยาวมี แต่งสาวเด็กๆเท่ๆเลยลิงแต่งนอกูเลยยันน่าช่วยแต่งหนุ่มต้องมองแค่เลยถ้าสู้ดีลุงเอลิกาอุตส่าห์สั่งมันมาเลยเลยก็พอเอลิงรู้เปล่าไหมจะนอนเลยที่เจน่าตียาพิมพ์เต้เรนยากบเจนลาเกเลยมันน่าอยากตัวเสียก็แต่ใครงั้นรู้หัวกลางเรื่องตัวใจยาอังสูบีอยู่อะไรกูทั้งลาเกเลยว่าแล้วมากูเจอเลยเช่ มายุโน่เพื่อนก็จำลูกสูบีคนนั้นจ้าลูกจีไรโต้กับยาจีเพี้ยนนี่เลยฮะกับยาจีเพื่อนก็เปล่าละเลยเจ้าตัวมันนี่ก็กับยาจีเปล่าเลยกลางเรื่องตัวมันลูก
就个原来嘛，宋家不比别人啦，那就来不比美女表比，快爸爸了哟。一路呢，我老内家他的钱是要多，明个月爱在里巴拉的嘿，隔壁子，好爱在里来巴拉姑，哪家哪家爱莫得家哦，爱里路可了，就那路来来得多嘞。隔壁子啊，明个恁大哟，这个爱在里个恁大家我身为啥路嘞？阿拉叫我考拉啦，明年说的苗地明啊，大年是吧嘞？那为嘛听亏你嘞？大爷，大，爱在里养你路，因为真的听见开来有哪个吧哦？看哪里咯？因为真的听见开不来有哪个龙眼哥追来呀嘞？龙眼哥追了谁个？这都个开多的吧？第二嘛看哪的？这个阿米也打阿张我第二了，真会走路吧？都个阿们家跟新兵阿罗买路隔壁阿几个表嘞？好啦，阿们嘞，爱的新兵们给啥个呗？就个布尼亚啦。都个新兵我牺牲的啦，奶奶老心要不？新兵我牺牲来单，这可么好的可撇哟？别个嘞，你家嘞新兵官嘞都被包退路送哪里？今年嘞新兵我牺牲亚的嘞，阿们太老表了，都阿是呗。都给新兵兵，这么我得买的，这么搞了对劲对不对？这么打理过了，新兵兵多少钱来着？阿米，这都个不要个了，奶奶爸爸顾着办嘞。阿米罗打阿米个过年没办没？阿先生，这个格里个阿爷没几笔钱，手边谁个困难了？阿米皮都个，没办谁啊？没办，打谁阿罗没拿皮来拿路标了？龙眼里个扛你家嘞？毛英啊，这个新兵去哪了？好的，就碰你回去呢。他说：“因为我个阿妈如果要路没来着。”咦，谁个表路对了嘞？隔壁阿弟表路对了吧？毛英啊，因为我个表没多少钱呐，对价了。对价吧嘞，就表没多少钱了不？阿妈老人家表拿最近呢，他们买就没多少钱了不表。谁个好比？他说：“因为我个表没多少钱呐，对价拿了都钱弟弟没嘞。”有哪个嘞？当年弟弟们多钱没落皮的，谁个？他说走到我地格里我阿爸，地格里什么都要没钱，走到那都他也没，阿米家要都跑走了，谁个？身边都老爸老表的，走到那个，阿老些跟跟那些牛皮那一进那把皮，他说也毛人啊，走到那碰见家我来开吧，打开我地个阿米多，西门那应该地门皮皮。因爸爸来么搞那一样嘛，怎么没为那老辈来路标了？这闹嘞，因爸爸来过西差边，前面都快忙啊，倒也有那个退开来的。别个你要着，阿妹，伢爸前面到阿边端家去，第一门我倒边嘛端着，偏那人伢爸对阿边么穿啥高中没人话呗，碰你家我边拉开来的，碰你家要着，下个留眼泪个，毛人爸爸撇撇。爸爸妹妹走到我那边了，那边龙眼里个被挨来的，娘的扛脚了。是啊是啊，他把我叫你娘来，是为了哪个？在哪来留来他来的？是啊，叫我看你嘞。偏要把妈送你来的，看那老老对娃了表嘞，叫娃了也没嘞，看那老大对来也没拿了没了。我大呀我，毛衣底下的白毛大呀我说的一等啊，在哪俺老家里穿来的？来起来着，谁还骗你一遍？谁个？毛人当然呢，毛人那边个牛皮靠多了嘛。毛人撇起来就喊不过来，要了嘛不好不？谁啊？都罗我你的谁啊？就在哪来着？看那老板对路没下午啦？都罗叫过二里路门路老板不？毛人叫过隔壁被他比比嘞？毛人在叫到楼里了不好不？大在哪在叫到楼里了？没那楼楼下边没？谁啊？老个等路线那个没去看，老婆没他嘞。好个吧，谁啊？今朝铁路眼那个白马他来把买了标兵，偏到到有个说明了，路眼那个打来的。我那要找隔壁阿几个，人家后门的马路叫我等家老人家的。这一路我包他到了闽南伢嘞，今天个拿上内书了，人家都路不路弄了么地地不？得理他家哦，谁家娃隔壁阿姨？周董先生，都答应我，都免钱让你家吧。谁让你不买的呢？今天的内容，谁给我们对呀？明天的话，你困难的上来听，
พยาคันเนี่ยกันเนี่ยอภิญญ์ก็ไม่ถั่วหลาวทีโลเนี่ยนิยองอ่ะตะเพียเปี่ยวกွယ်ลาเลยอำมองดุก็เลยเป็ดๆเป็ดลาเกเรจนเราเลยลุงเงินเล็กก็ญัดฉิไม่เปียส่องจีพยาบักก็จี้หนีไล่เตดีไตๆลุ่ยเย็นนี่เลยเซเลนตันลุยนี่ก็ไส้กูจีนูซีไปတော့พยาบ่อก็เนี่ยย้ายขัดลาได้ลุยๆนี่ก็พุงจีจองตะคู่ลุงก็อี้หมะนี่เลยจนเราต้วยหนีได้เฉยมาเว้ยตักไข่โหลุงเงยเล่ไม่ရှိတော့ဘူးမြ мян လိုက်သွားရမယ်ဆိုတဲ့အတန်ကြောင့်လှဲ့ကြည့်လိုက်တော့ဆရာဖြစ်နေတယ်ဘေးဘီကိုကြည့်လိုက်တော့လူငယ်လေးကိုမတွေ့ရတော့ဘူးဆရာလည်းကြောက်အောင်စီပြီးတော့ဖျားပေါ်တက်သွားတာမြင်တော့ကျွန်တော်လည်းအနောက်ကနေပြေးလိုက်သွားမိတယ်စိတ်ထဲကလည်းငါဘာလို့ဒီလောက်အတွေးလွန်သွားတာလဲဆိုပြီးတော့ဝေခွဲမြဖြစ်နေမိတယ်ဖျားပေါ်ရောက်တော့လူငယ်လေးကိုမတွေ့ရတော့ဘူးကျွန်တော်ခေါင်းနှပန်းကြည့်သွားတယ်ဆရာကတော့ကျွန်တော်ကိုကြည့်ပြီးတောက်တစ်ချက်ခေါက်လိုက်တယ်ပြီးတော့ညီကြီးပေါ်မှာအင်းတခွက်ကိုဆွဲလိုက်တယ်။အင်းတခွက်ကရုတ်တရက်ဆိုသလိုအင်းတခွက်ကရုတ်တရက်ဆိုသလိုရွှေမုံလေးတွေဖြစ်သွားပြီးရွှေရောင်သိန်းငှက်တစ်ကောင်ဖြစ်သွားတယ်။ရွှေရောင်တစ်ဖက်ဖက်တောက်နေတဲ့သိန်းငှက်ကကောင်းငင်ပေါ်ကိုပြန်သွားပြီးတော့ဒဇုံတစ်ခုကိုလိုက်ကြည့်နေတယ်။ခဏနေတော့စူးစူးရှက်ရှက်အော်ဒန်နဲ့တူအောက်ကိုထိုးစင်းသွားတာကိုတွေ့လိုက်ရတယ်။ကျွန်တော်လည်းသိန်းငှက်ထိုးစင်းသွားတဲ့နေရာကိုလိုက်သွားတော့ဖျားရင်ညင်ပြီးကငပြောတော်လေးကိုရောက်သွားတယ်။ငါပြောတော်လေးကိုရောက်တဲ့အချိန်ကြည့်လိုက်တော့မျက်ဖြူလမ်းပြီးအသက်မရှိတော့တဲ့လူငယ်လေးကိုတွေ့လိုက်ရတယ်။လူငယ်လေးရဲ့အလောင်းမေးမှာကျွန်တော်ထိုင်ချလာပြီးအော်လိုက်မိတယ်။ဆရာကတော့ကျွန်တော်ကိုစကားတခွန်းပြောတယ်။တက်ခိုင်ငါဒီတဝင်းကိုမကြည်ပေါ်လိုက်နိုင်ဘူး။ဒီနေ့ကငါရဲ့အတိတ်တည်းနောက်ဆုံးနေ့ဖြစ်လို့မင်းကိုတာဝန်ပေးခဲ့တယ်။ဒါပေမဲ့မင်းကသူ့တို့ရဲ့မာယာထဲမိသွားတယ်။ဒီအပြစ်ကိုငါကိုယ်တိုင်ခံယူရတော့မယ်။မင်းနဲ့တက်တဲ့တော့တက်နေပြီမို့လို့ရှစ်ဆက်ငါမရှိပဲနှစ်နှင်းငယ်ရက်တီဖို့ကြိုးစားပေါ့ငါရဲ့အပြစ်တွေကိုပေးဆက်ဖို့ချစ်စိန်တစ်ခုကိုကျင်းရတော့မယ်လို့ပြောပြီးလက်ထပ်သွားတယ်ကျွန်တော်ကြောင့်အခုလိုဖြစ်ရတာမို့ဆရာတော်မိန့်ထားတဲ့စကားကိုဖျက်ဖို့ဆုံးဖြတ်လိုက်ပြီးကျွန်တော်ချစ်ဖနောက်ကိုပေါက်ပြီးလက်ပြနှုတ်သွားတဲ့မောင်နှမတွေကိုခေါ်ဖို့လုပ်တဲ့ချိန်တက်ခိုင်ဟိုမှာကြည့်လိုက်သူတို့မောင်နှမတွေပြောနေပြီငါတို့နောက်ကျသွားပြီကျွန်တော်လဲဆရာပြောတဲ့နေရာကိုကြည့်လိုက်တော့ဝေကောင်းစားလာတွေဝတ်ပြီးဖျားရင်မြေပေါ်မှာပျော်ရွှင်စွာပြေးလွှားနေကြတဲ့မောင်မ3ယောက်ကိုတွေ့လိုက်ရတယ်။ကျွန်တော်ဆရာနဲ့လမ်းခွဲရတော့မှကိုတွေးမိပြီးညှဉ်းယူတွေကြလာခဲ့တယ်။ဆရာကတော့ကျွန်တော်ကိုလှဲ့တော်မကြည့်ပဲသူ့အပြစ်ကိုရဲရဲဝံ့ဝံ့ခံယူဖို့ရွာတွေကိုသွားနေတာကိုတွေ့လိုက်ရတယ်။မနဲ့ကြတော့တရွာလုံးကကျွန်တော်တို့ကိုအပြစ်တင်ဆဲဆိုကြပေမဲ့ဆရာတော်ကတော့ဒီကလေးဝေကြွေးမကုန်သလိုပြန်သွားရတာပဲဆိုပြီးမိန့်တော်မူတယ်။ဒီလိုနဲ့လူငယ်လေးရဲ့အတုပတ်ကိုလိုက်ပိုးပြီးတဲ့အချိန်ကစပြီးဆရာကမတွေ့ရတော့ဘူး။တချို့ကတော့ရွာအနောက်ဘက်ကိုထွက်သွားတယ်။တချို့ကရွာတောင်ပိုင်းကတောအုပ်တွေထွက်သွားတာကိုတွေ့လိုက်တယ်လို့ပြောတယ်။ဆရာတော်ကတော့ဒကာလေးဆရာကသူ့ရဲ့တာဝန်မကျေမှုကိုပေးဆက်ဖို့လူအသားဝင်တဲ့ကိုပြန်ဝင်ရတော့မယ်။ဒီတစ်ခါဝင်တဲ့ပုံစံကတာမန်လူတွေတော့မဟုတ်ဘူး။စိတ်မနဲ့နဲ့လူတယောက်အနေနဲ့သွားရတာတကာလေးကတော့ဒီပညာကိုတိထပ်ပူပြီးကျွမ်းကျင်အောင်လေ့ကျင့်မှုတော့လုံမဲလို့ပြောပြီးအခန်းထဲဝင်သွားတယ်ကျွန်တော်လဲရွာကထွက်လာပြီးနောက်ပိုင်းဆရာကိုလိုက်ရှာခဲ့ပြီးမှရှာမတွေ့ခဲ့ဘူးဗျအချိန်တွေတဖြည်းဖြည်းကုန်လာတယ်တချို့ကတော့အသက်ငယ်ငယ်နဲ့အယူတယောက်လွယ်အိတ်တစ်လုံးလွယ်ပြီးတင်းကျိုင်းဇရက်တွေထဲမှာပဲနေတယ်လို့ပြောသလိုတချို့တွေကဘူရာယုံမှာတွေ့ကြတယ်လို့ပြောတယ်တချို့တွေကလဲလေစိတ်တွေမှာထိုင်နေတဲ့စမီရှိရှိမိုးစင်မွေးရှိရှိနဲ့ရင်ရင်လေးယူနေတဲ့လူငယ်တယောက်ကိုတွေ့ရတယ်လို့ပြောကြတယ်။ကျွန်တော်လည်းဇာတိမျိုးကိုပြန်လာပြီးတော့တတ်ထားတဲ့ပညာလေးနဲ့လူတွေရဲ့ဒုက္ခတွေကိုကူညီပေးခဲ့တယ်။ဆေးရသတင်းတွေကိုတော့အစာအနာတော့မကြားရတော့ပါဘူး။နွေရသည်ရဲ့အပူကညီကြီးတွေကိုတော့အောက်ကွဲစီသလိုပူလောင်နေတဲ့မြန်မာနိုင်ငံအလဲပိုင်းဒေသတစ်ခုမှာအရေးမရှိအကမရှိတဲ့လယ်ကွင်းထဲမှာလွယ်အိတ်အဆုတ်ကလေးကိုခေါင်းအုပ်ပြီးမြင့်ချိုင်စွာအိပ်ပျော်နေတဲ့လူတယောက်ကိုတွေ့မယ်ဆိုရင်တော်တော်အံ့ဩသွားကြပါပါ။ဝေးဟိုလူကြီးနေပူဘူးလားမသိဘူး။နေပူတဲ့အိမ်ကတိမ်နာတိမ်နေပြီလားမသိဘူး။ထဏောင်းပင်အောက်ကနေအော်နေကြတဲ့ကလေးတတရဲ့အတန်ကြောင့်နေပူတဲ့အိပ်ပျော်နေတဲ့လူရုတ်တရက်ထထန်လိုက်ပြီးလမ်းတစ်ဖက်ကိုဆန့်ကအပြင်းညှောဆဲလိုက်တယ်။ပြီးတော့မတ်တရက်လိုက်တယ်။အဲ့ဒီနောက်ထဏောင်းပင်အောက်ကကလေးအုပ်စီကိုရှောက်လာပြီးတော့ဟိုကလေးတွေတခြားလုံးစားမလားပုံမြင်နားထောင်မလားလို့မိလိုက်တော့မဲကြီးဆိုတဲ့ကလေးကဒီအယူကပုံမြင်ပြောပြမယ်တခြားလုံးလဲကြွေးမယ်ဆိုတော့နှစ်ခုလုံးလုပ်ပြီးလေတခြားလုံးလဲစားမယ်ပုံမြင်လဲနားထောင်မယ်ဒါဆိုတခြားလုံးအရင်စားပြီးပုံမြင်ပြောပြမယ်
Nak dekah, ngah eh ni, lama nak cek ni lupa bi. Jepat bi, payah berapa apa ni de? Kaki yang lu eh dekah ni, balik de jalan lu di kau tobi lagi de. De jalan yang lu kali tu oh biasa mi jinih jalan ni no. Masa itu buat jilat le di ni luka. Saja saja, minu ni terlalu saya lah. Ngah kalau cuit terlalu cuit lah. Saja saja, di de jalan lu ni ka. Ngah kau orang posa tarai di ni de jalan lu ni he. Pada de jalan lu ni le. Eri lumi naik dok. Tanau pun ye awak masuk ni negeri juga. Tadi gua tu jalan lu, tiada balik yo. Kali awak jeep si dah ni sekarang jauh. Lepas awak sok ni luka dah ha ha ni oil naik dek. Eri luka lo. Ayuh jenis ni abis dah beri kaya le. Saya pergi dulu ye cedok awaknya dah sura. Kali awak juga mesti naik ke bule. Awaknya dah tiap. Ayuh jenis ni gua mido mibo cemil. Luri gua belok kuni belah sura gua lo. Amnya tanya, ayuh jenazah sudah wujud lema. Perintah jia sahmiu nasib bau no. Perintah nyasih, selain garau dinya bawa no. Nasib bagai jalu jizu tuba tisi bawa sih. Saya siapa siena yang menyagul le jizu tuba tisi bawa sih. Cuma garau di selain garau tisa bagai degumi bawa. Alam me cuma biasa jawa sih no.